ဒီကနေ့ကျွန်တော်ဗီဒီယိုတစ်ပုတ်ကြည့်ရပါတော့အဲ့ဒီဗီဒီယိုက I chose speed ရဲ့ဗီဒီယိုသူကသူဘာလုပ်လဲဆိုတော့သူက World Cup တချင်းကိုစိုးတယ်ပြီးရင်သူက FIFA ကိုတွားပြီးတော့ပြောတယ်ငါ့ကိုဒီတချင်းကို official လုပ်ပေးပါဗောနော်အဲ့ဒါနဲ့ FIFA ကလည်း official လုပ်ပေးလိုက်တယ်တော့သူတချင်းက World Cup official တချင်းဖြစ်သွားတယ်အဲ့ဒါကအယမ်းမိုက်တယ်ဒါကတကယ်ကိုဖြစ်တဲ့အရာတစ်ခုပဲဘာလို့ဆိုထုံးစံအတိုင်းဆိုရင်လူတွေကဘာလုပ်ကြလဲဆိုတော့ FIFA ကနေအဆိုတော်တွေကိုသူက invite လုပ်တယ်ဆိုဖို့เนาะ World Cup တချင်းဆိုဖို့သူက invite လုပ်တယ်ဖိတ်ခေါ်တယ်ပေါ့ကွာအဲ့ဒါနဲ့အဆိုတော်တွေကလည်း World Cup တချင်းကိုတွေးကြတယ်စဉ်းစားကြတယ်ပြင်ဆိုကြတယ်ပေါ့เนาะစာရေးဆရာတွေငားပြီးတော့တချင်းရေးဆရာတွေငားပြီးတော့ဆိုကြတယ်အဲ့လိုမျိုးပုံစံသွားနေတဲ့ပုံမှန်သွားနေတဲ့ဟာကိုသူကပြောင်းပြန်လိုက်တယ်အဲ့ဒီဟာတကယ်အောင်မြင်တဲ့လူတော်တော်များလုပ်တဲ့အရာပဲကိုဘာရမလဲဆိုတဲ့အရာအရင်မစင်စားဘူးကိုဘာလုပ်ပေးနိုင်လဲဆိုတဲ့အရာကနေစစင်စားတယ်ဒါမြန်မာနိုင်ငံရဲ့လူငယ်တော်တော်များမားနေတဲ့အမားအကြီးမားဆုံးအမားအဲ့ဒါပဲငါ့ကိုမန်နေဂျာအလုပ်ပေးမှာငါမန်နေဂျာအလုပ်လုပ်မယ်ငါ့ကို CEO အလုပ်ပေးမှာငါမြန်မာဒီCEO အလုပ်လုပ်မယ်အဲ့လိုမျိုးပုံစံအမှန်တကယ်ကကွာကိုကဘာလုပ်ပေးနိုင်လဲအဲ့ဒီမှာကိုက interview လာတဲ့အခါမှာတချို့တော့လူတွေကပို့ပြီးတော့ဆိုတယ်အဲ့ဘာသူဘာလုပ်လဲဆိုတော့ तू ကလာစာအကြောင်းကိုရဲ့ရပိုင်ခွင့်အကြောင်းကိုအရင်စပြောတယ်ဟာစဉ်းစားကြည့်ကိုဘာလုပ်ပေးနိုင်လဲတသေးတမုံမန်နေဂျာတွေကသူရမဲ့ volume သူရမဲ့တန်ဖိုးပေါ်မူတည်ပြီးတော့သူကခင်ဗျားကိုပေးမှာခင်ဗျားရဲ့အတွေ့အကြုံခင်ဗျားရဲ့စကားပြော English စကားပြောဆိုရင်စကားပြောပေါ့နော်သူရမဲ့တန်ဖိုးပေါ်မူတည်ပြီးတော့သူခင်ဗျားကိုပေးမှာအဲ့တော့ခင်ဗျားကဘာရမလဲဆိုတာအရင်ကြည့်သူခင်ဗျားကိုရွေးမှာမဟုတ်အရန်ယူရှင်းတဲ့အရာတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်လက်အောက်မှာလုပ်နေတဲ့လူငယ်တော်တော်များကိုလည်းကျွန်တော်ပြောတယ်ဒီကိုဘာလုပ်ပေးနိုင်လဲအကောင်းဆုံးလုပ်တယ်ဆိုတဲ့အနေအဓိပ္ပာယ်ကျွန်တော်ပြောပြမယ်ဗျာလူကဝန်ထမ်း10ယောက်ရှိနေတယ်ဆိုရင်ကိုကထူးချွန်နေတဲ့ဝန်ထမ်းဖြစ်နေရမှာအတော်ဆုံးကိုပါတာနဲ့ကိုမပါတာကဝန်ထမ်း level ကိုပြောနေတာနော်ကိုပါတာနဲ့ကိုမပါတာကွာနေရမှာကိုပါတာကအများကြီးဒီလုပ်ငန်းကိုအကျိုးပြုမယ်အရန်အောင်မြင်တဲ့လုပ်ငန်းတစ်ခု impact ဖြစ်အောင်တက်ရောက်မှုရှိအောင်လုပ်နိုင်တဲ့အနေအထားရှိရမယ်အဲ့လိုမျိုးကိုအထူးချွန်စွာတော်နေရမယ်ကွာပြောမစို့ဒီ manager မရှိတော့ဆို next manager ဘယ်သူလဲလို့တထည့်ကြည့်တဲ့အခါမှာအဲ့ဒီလူဖြစ်နေရမယ်အဲ့လိုမျိုးဝန်ထမ်းဖြစ်ရမယ်အဲ့ဒီမျိုးဝန်ထမ်းဖြစ်ဖို့ကကိုက okay ငါ့ကိုရထူးပေးမှာပေါ့နော်ဥမာကျွန်တော် company တခုတောင်တည်လိုက်တယ်အဲ့ဒီဟာဘာလဲဆိုတော့မြန်မာနိုင်ငံ company တခုနာမည်တော့မပြောတော့အဲ့ဒါဘာလဲဆိုတော့ तू က manager ရှိရယ် assistant manager ရှိရယ် supervisor ရှိရယ် assistant supervisor ရှိရယ်ပြီးရင်အောက်မှာreceptionist 2ယောက်အဲ့တော့လူ6ယောက်မှာပေါ့နော်ရာထူးက4မျိုးဖြစ်နေတယ် manager ရယ် assistant manager ရယ် supervisor assistant supervisor ရာထူးက5မျိုးလူ6ယောက်မှာ sorry လူဘယ်နှစ်ယောက်လဲ net ဟုတ်တယ်လူ6ယောက်မှာရာထူးက5မျိုးဖြစ်နေတယ်အဲ့တော့လူတွေကရာထူးကိုပဲမှတ်ကြတယ်ဗောနော် skills ကိုသူတို့မမှန်ဒီစက်သူဘာတင်ရောမယ်ကျွန်တော်အနေနဲ့တော့ရန်ယူရှင်းတယ် manager တယောက်ကအနည်းဆုံးလူ10ယောက်ကို manage လုပ်ရနိုင်ရမယ်ကောင်းကောင်း manage လုပ်နိုင်ရမယ်အကယ်၍အရန်အသေးတဲ့ manager ဆိုရင်တော့အနည်းဆုံးလူ9ယောက်6ယောက်ကိုသူ manage ဖို့လိုတယ်လူတယောက်ကို manage ဖို့လူတယောက်မလိုဒါသိချရတယ်လူ2ယောက်ကို manage လုပ်ဖို့လူတယောက်ကိုမလိုပြောမှဆိုရာထူးကိုအရမှတ်မောကြတယ်အဲ့ဒီကုံကိုမှတ်မောကြတယ်ပြီးရင်လာစာကိုလည်းမှတ်မောလိမ့်မယ်သူ့ပေမဲ့လည်းအဲ့ဒီက skill ကို manager real manager တွေရဲ့ skills ကိုမလုပ်တတ်ကြတကယ်မတတ်ကြသူတို့ဖြစ်အောင်လည်းမကြိုးစားဘူးအဲ့တော့ဒီနေ့ကကျွန်တော်ကိုဒီ team member တယောက်ကလာမေးတယ်သူဗာမေးလဲဆိုတော့ manager တွေကဘာလုပ်ရလဲ manager 3ခုလုပ်ရတယ်တစ်ခုကဘာလဲဆိုတော့အသိမှာဖြစ်ပျက်ခဲ့တဲ့အရာကိုကြည့်ရင်အဲ့ဒီ data တွေကိုသူ analyze လုပ်ရတယ်အဲ့ဒီ data ဘာကြောင့် analyze ဖို့လုပ်တယ်ဆို next နောက်ငါပြစ်မယ်ဥမာအသိမှာငါတို့ဒီ restaurant တခုပဲငါတို့ဧည့်သည်တွေဒီအချိန်မှာကြာတာအရန်များသွားလို့ငါတို့တချို့ပစ္စည်းတွေမရလိုက်ဘူးဆိုရင်နောက်တစ်ခါမပြောင်းငါတို့ဘာလုပ်ပါလဲအဲ့ဒါ manager တွေလုပ်ရတယ်တော့အသိမှာဒါဥပမာအနေနဲ့ပဲပြောတာ finance ပိုင်းတွေအများကြီးရှိတယ်အသိမှာအသိရဲ့ data ကိုသူကြည့်ပြီးတော့ finance အနေနဲ့သူနောက်ဒီအရှိကိုလုပ်ရမယ်အနာကလုပ်ရမယ်ပြီးရင်အခုလက်ရှိ
အခုလက်ရှိ ongoing ဆိုတာအဖြစ်အပျက်တွေကအများကြီး shit တွေကလည်း happen ဒီမကောင်းတဲ့အရာတွေလည်း business ကိုဖြစ်တယ်အခုလက်တလောအခု तू လုပ်နေတဲ့အလုပ်လုပ်ချိန်မှာပဲဖြစ်ပျက်နေတဲ့အရာတွေအများကြီးကို तू ကဖြည့်ရှင်းရတယ်တွေးရတယ်စဉ်းစားရတယ်မြန်လင့်မြန်ရတယ်အပြင် तू အနာဂတ်ကို create လုပ်ရတယ်ပြောမှဆိုအနာဂတ်ကို create လုပ်လို့ဆိုတာဘယ်လိုမျိုးပုံစံလဲဆိုတော့ तू ဒီအရာကြီးကဟိုမဖြစ်ပျက်သေးဘူးဥပမာကွာ तू ဒီသူ့ရဲ့ restaurant revenue တွေကဒီလိုမျိုးကျလာတဲ့ဆိုရင် down ကျဖို့ तू စောက်လို့မရအောင်ဒီလိုမျိုးကျနေပြီဆိုရင်လက်ခံလို့မရတဲ့အနေထားတစ်ခုမှနဲ့တင် तू ကပြန်တက်ဖို့ तू စူးစမ်းရပြီအဖရှိဒီ revenue ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီ review တွေပဲဖြစ်ဖြစ်guest satisfaction ပေါ့နော်အစရှိတဲ့ comment တွေပဲဖြစ်အဲ့လိုမျိုးပုံစံနဲ့ပဲတွားရမှာကွာအဲ့တော့ manager တွေဘာလုပ်ရလဲဆိုတော့တုံးကိုလုပ်ရတယ်အတိတ်ကို analyze လုပ်ရတယ် presence ကိုကောင်းကောင်း respond ထားလုပ်ရတယ်ပြီးအနာဂတ်ကိုဖန်တီးရတယ်ဒါမှ manager တွေလုပ်တဲ့ဟာပဲအဲ့တော့ဒီ iShowSpeed ရဲ့ story ကိုပြန်ပြောမှဆိုဒါအကောင်းဆုံးဥပမာတစ်ခုနေပဲကိုကဘာလုပ်နိုင်လဲဆိုတော့အရင်ဖန်တီးပါဘာလို့လဲဆိုတော့ခင်ဗျားကိုပိုင်လုပ်ငန်းလုပ်တဲ့အချိန်မှာဘယ်သူကမှခင်ဗျားကိုဘာမှခိုင်းမှာမဟုတ်ခင်ဗျားကိုစဉ်းစားရမယ်ပြီးရင် how to find it out ပေါ့နော်ဒီဟာကိုဘယ်လိုမျိုးဟိုဖော်ထုတ်ရမှာလဲပေါ့နော်ဒီခင်ဗျားမသိတဲ့အရာတွေအများကြီးပဲကျွန်တော်လည်းမသိတဲ့အရာတွေအများကြီးဒါပေမဲ့အဲ့ဒီဟာကိုဘယ်လိုမျိုးသိအောင်တတ်တော့အောင်တော်တော့အောင်ဘယ်လိုမျိုးသင်ယူပြီးတော့တက်ကြမှာလဲဆိုတာပဲမေးခွန်းဖြစ်တယ်โอเคကျေးဇူးတင်တယ်